ချိန်ပေါ့တချို့ပေါ့နော်ဟိုဟိုတစ်ခေါက်လုံးလာဆိုလို့ရင်းနေမှာတို့ဒါတွေ့ရတဲ့အမယ်ဒါတော့ကိုကတော့ကိုခံစားချက်ဟုတ်တယ်ဟုတ်တယ်တချို့ပြည်သက်တွေကြားထဲမှာအချိန်လွဲရလို့ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လေလေမပြောချင်တာလို့ရှိတယ်မအားတော်တော်စိတ်ထဲမကောင်းအမကကိုကတော့ကိုဒီမှာလက်ရှိဟိုလူဆိုတာကလေကိုခံစားရတာကိုပဲသိတယ်အမြဲတမ်းငိုပြဘယ်သူကငိုပြခြင်းမှာလဲရှင်းရှင်းပြောရလို့ရှိရင်ညီမလေးရဲ့လူတယောက်ကဟိုကိုလုံးကဒီ Facebook ဆိုတာကြီးတော့တုံးနေကြအကုန်လုံး Facebook မှာကြည့်လိုက်ကိုကျမတော့ဘာစားလဲကျမတော့ဘာဝတ်တယ်ဒါမျိုးတည်နေကြတာဒါပေမဲ့အိမ်မှာဘာရှိတယ်ဆိုဘယ်သူမှမသိကြဘူးဘယ်သူမှဒီလိုမျိုးကိုစားဂုံတိတ်ခါကြဆင်းအောင်ကိုလူအထင်သိအောင်တော့ဘယ်တင်ကျင်ရမှာလဲညီမလေးညီမအမဆိုပို့ဆိုတာပေါ့ပြောရမှာရှက်တယ်ဒါပေမဲ့မေးအမေးရှိနေတော့အဖြေရှိတဲ့ဆိုလိုမျိုးပဲပေါ့နော်ကိုကတော့ကိုရဲ့ဟာနော်ကိုလေးကလည်းပွင့်လင်းစကားပြောပွင့်လင်းတော့အဲ့လိုပွင့်ပွင့်လင်းလင်းအမပြောလိုက်တာအဲ့ဒီဟာကိုအမဆဲတာကိုစိတ်ထဲမှာလေးတကယ်ကိုစိတ်ထဲမကောင်းတော်တော်ကြီးကိုလည်းဝမ်းနေတယ်ဝမ်းနေအဲ့ဒီဟာကိုပြန်တွေ့ပြန်ပြီးတော့တော်တော်စိတ်မကောင်းဘူးအမအားကြောင့်လေအင်တာဗျူးကိုအမဖြေတော့မဖြေချင်တော့ဘူးဟိုအခုလိုမျိုးပေါ့နော်ဒါပေမဲ့လည်းဆိုရှယ်ညီမလေးတို့လိုမီဒီယာတွေနဲ့အမတို့နဲ့ကင်းခွာလို့ရတာလည်းမရဘူးလေမရတဲ့အခါကျတော့အမဖြေပေးရတာပေါ့အဲဒါမဲ့အမဟိုတစ်ခါကလည်းခိုင်နေဝင်အမရှိဒုတိယတစ်ခါလာတော့အမပြောလိုက်သေးရဲ့မဆဲကြပါနဲ့လို့တောင်းမှမှာအမလည်းအခုတစ်ခါထပ်ပြောပါရဲဟိုအမပေါ့နော်ဟိုစမေကတိပဲဖြစ်စီမုန်းတိပဲဖြစ်စီပေါ့နော်ဟိုအမကိုမတနာရင်တော့မဟုတ်လူလူချင်းစာနာရဲ့စိတ်လေးနဲ့ကြည်ပြီးတော့ပဲပြောပေးကြပါလို့အမတောင်းဆိုချင်ပါတယ်တချို့လူကြတော့အဲ့လိုမျိုးဒီလိုမျိုးပေါ့နော်အထင်အမြင်လွဲတာလေးတွေရှိတော့အဲ့ဒါရောအမကိုယ်ပိုင်ခံစားချက်ရတယ်နော်ဘာဖြစ်လို့လို့ဒါအထင်မျိုးပဲတချို့တချို့မဘယ်လိုပြောရမလဲညီမလေးအဲ့ဒါကြီးကြတော့လေတယောက်နဲ့တယောက်အတွေ့ရမတူကိုကဥမာတကူကိုကဒီလိုအဖြောင်ပြောမယ်သူကအကောက်မြင်နေသွားကြတာလေဟိုဗမာစကားကလည်းသိတယ်မလားဟိုအတိတ်ဘက်ကောင်ကောက်တယ်လို့အများကြီးဒါပေမဲ့အမဟိုတန်းနိုင်သမျှတော့မဖြောင်ဖြောင်ပဲပြောကြတာများပါတယ်အဲ့ဒါကိုမှဆောက်မိတ်ကတည်းဆိုလို့ရှိရင်ဒါအမကိုဟိုဘလို့ခေါ်မယ်မမြင်ဘူးပဲနဲ့ပဲဖြစ်နေပါစေဒါမှဇက်ကားထဲမှာကြည့်ပြီးတော့ပဲငိုရီကမုံနီးစိတ်ရှိနေလဲရှိနေမှာပေါ့နော်အဲအဲ့လိုမျိုးအဲ့လိုမျိုးပဲပြောတော့မှာပဲအဲမြတ်ထာရကရှင်နာတော့ဒီလိုပေါ့အမကိုအမဒီလိုဖြစ်ရအမကတော့အမဘဝမှာကြုံတွေ့ရတာအမလက်ရှိခံစားနေရတာအမကျန်းမာရေးပဲဖြစ်နေပါစေစီးပွားရေးပဲဖြစ်နေပါစေလူမှုရေးပဲဖြစ်စေအမအရှိရှိတိုင်းကိုအမပြောပြတာမေးရမေးလို့အမဖြေတာအမလိန်ညာလည်းမပြောဘူးညီမလေးတို့အိမ်ကိုလာတဲ့ဆိုရှယ်မီဒီယာညီမလေးတို့လည်းအမြင်မဲ့အတိပဲအမလိန်ညာမပြောဘူးအဲ့ဒါကိုသူတို့အမျက်ရည်ချူတယ်လို့ထင်တယ်ဆိုလို့ရှိရင်လည်းအမမတတ်နိုင်ဘူးဒါပေမဲ့အမကရှိရှိတိုင်းပြောတာတကယ်လို့အမအဲ့လိုပြီးမေးတာဖြေတာကိုဟိုမမြင်ချင်ဘူးဆိုလို့ရှိရင်ကြော်ပြီးကြည်သာပေးပါလို့ဒါပေမဲ့သူတို့ comment တွေဖတ်မိတဲ့ခါကျရင်ကိုကတကယ်ပါရှင်းတဲ့အများတကယ်ခံစားရတယ်ဟိုအရန်ဝမ်းနဲ့အရန်စိတ်ထိခိုက်ရတယ်အဲ့လိုမရတဲ့အဖြစ်တောင်ဖြစ်တယ်အတွက်အမတောင်းမှန်ပါတယ်ဆိုင်ရောပိတ်ထားဆိုင်ကိုပိတ်ထားတယ်ညီမလေးပြီးခဲ့တဲ့3လပိုင်းအဲ့ဒီ20ကျော်လောက်တည်း22 23လောက်တည်းကပေါ့နော်အမပိတ်လိုက်တယ်ပိတ်လိုက်တယ်ဆိုတာကဟိုမတော်ဆိုင်ဆိုတော့လူပေါင်းစုံနဲ့လေလူပေါင်းစုံနဲ့ထိတွေ့ဆက်ဆံရတယ်ဖြစ်လို့ရှိရင်အမရဲ့အမသမီးလေးရဲ့အမအမေရဲ့အဲ့တော့အမတယောက်ကိုမှလည်းအထင်ခံနိုင်ကိုယ့်ကိုလည်းအထင်ခံနိုင်ဘူးအဲ့ဒီတည်းအမဆိုင်ကိုပိတ်လိုက်တယ်ဟိုသူများရဲ့ဘေးကဆိုင်နေတော့ပြန်ဖွင့်ကြတယ်ပေါ့ဖွင့်ကိုဖွင့်ကြည့်သူတို့ကနှစ်ဆိုင်နဲ့တစ်ဆိုင်ဖြစ်လာလို့သူတို့ပိုရောင်းရတာပေါ့နော်ဒါပေမဲ့သူတို့ရောင်းရလို့ကိုအားကြလားအားတော့ကြတယ်ဒါပေမဲ့မပြန်မဖွင့်ရဘူးညီမလေးရဲ့ဘာဖြစ်လို့လဲသူတို့ကဘာယောဂါမှမရှိဘူးကိုလေးကမှဟိုဖြင့်ကိုလေးပဲဖြစ်မှာလေအတီကအဲကြမှမဖွင့်ဘူးအမဒီကိစ္စအားလုံးပြီးသွားပြီအေးသွားပြီးတော့မဆိုင်ကိုပြန်လုပ်မယ်ပေါ့နော်အဲကြမှအေးစီမှပဲမပြန်ဖွင့်မယ်ခုချိန်မှာတော့မဖွင့်ရသေးဘူးဒါကိုကျမကြီးအခန်းကြောင့်ကိုမဖွင့်တော့ပါဘူးဟုတ်တယ်ညီမလေးအမကကင်ဆာယောဂါရှိရဲ့အခန်းရှိရဲ့အမေကျတော့သွေးတိုးဆီးတိုးရှိတယ်အသက်ကြီးပြီ60ကျော်နေပြီတကယ်လို့အခုကျမမတို့ညီမပြီမှာကိုဗစ်စဖြစ်တော့ဆောက်အောင်သေးတဲ့လူနာကကင်ဆာယောဂါသမားလေးအဲ့တော့အမအဲ့တော့ကြောက်တယ်ဟိုဥမာကင်ဆာကိုနေထိုင်ဆင်ကျင်လို့ရှိရင်ဘယ်နဲ့နဲ့ထက်နေရမလဲကိုမသိဒါကြီးဝုန်းလို့အမရှိကူတာအမချက်ချင်းသိမှလေအမအဲ့အတွက်အမဆင်ကျင်မရမယ်ပတ်စံကတော့ဘယ်သူမှဆိုတဲချေချိုက်ပေါ့လိုချင်တာပေါ့ဟိုရှာချင်တာပေါ့ဒါပေမဲ့ဒီပတ်စံခုနေရှာရင်အမအသက်နဲ့လဲရသလိုဖြစ်မယ်လေဟိုမဖြစ်ရင်တော့ကောင်းတာပေါ့ဖြစ်သွားရင်အသက်နဲ့လဲရမလို့ဖြစ်တဲ့အခါကျတော့အမမလုံနိုင်ဘူးအမခုချိန်မှာဟိုဘယ်လိုပေါ့သုံးစရာမရှိဘူးအိမ်မှာဆန်နေဒီလိုရတဲ့ဟာလေးတွေနဲ့မှဖြစ်သလိုလေးပေါ့နော်အဲ့လိုစားလို့ရှိရင်အမကျင်းနေတယ်
ကိုကကျတော့အိမ်မှာကျတော့စီးပွားရေးကျတော့ဘာဘယ်လိုလဲဟောဖြစ်ပြညီမလေးစီးပွားရေးရတယ်အခုဆိုရှင်အမကပြီးခဲ့လာကမြို့သားနဲ့အတူနေအခုဒီအဲ့လေးလပိုင်းကုန်တယ်အမအိမ်ကနေခွဲပြီးတော့အိမ်ပြန်လိုက်လက်ပြန်လိုက်တယ်ဗောနော်ပြန်လာပြီးတော့အမလည်းအမအမေမှပြန်လာနေတယ်သူကလည်းသူ့အမေမှသူပြန်နေတဲ့အခါကျတော့တခွဲတပြားစီဖြစ်တာဗောနော်သူကတော့ဒါမဲ့အိမ်လာပြန်နေအချိန်မှာသူကသူ့သမီးတွေဆေးဝါးတွေရောကိုယ့်တဲ့ဆေးဝါးတွေရောစားစရာတွေရောပတ်စံတော့အပြည့်အစုံတော့ထည့်ပစ်လိုက်တယ်အခုဒါပေမဲ့ဒီထားကုန်တဲ့အခါကျတော့သူကအခုကလောက်ကလည်းစင်ရတရမစင်ရတရဆိုတော့ဒါစားအပြည့်ရမလားမရမလားလဲကိုကမသိကြဘူးအဲအဲ့တဲ့နောက်ပြီးသူမှဘာဖြစ်သွားလဲဆိုကိုလိုသားမီးကိုထောက်ပံ့မှုကတခုနောက်သူကသူ့အမိမှာစသူ့အမိလည်းပြန်ထောက်ပံ့ရမယ်သူသုံးဖို့ဆိုတာလည်းရှိရအောင်မယ်လေအဲအဲ့တော့ဘာတွေဖြစ်လာမလဲမသိဘူးခုလိုလော့ဆယ်ရတော့သူပေးခဲ့တဲ့ပစံလေးနဲ့ပေါ့နော်အဲ့လိုချိုးချင်ချင်လေးနဲ့စားတယ်နောက်တစ်ခုကအမိပင်စင်ပေါ့နော်အမိပင်စင်ကသူ့ဟာသူ့ဟာသူစားပေါ့နော်ပြောချင်တာဒီအိမ်လုံးမှာရှိတဲ့ဝင်ငွေလေးကိုပြောရရဲအဲ့ဒါမျိုးလေးပေါ့နော်မောင်လေးကလည်းပြီးခဲ့လားသူလည်းလာတာတဝက်လောက်လားမသိဘူးရတယ်အဲ့ဒါမျိုးလေးနဲ့တော့စားတယ်ပေါ့အမကတော့အမသား2ယောက်နဲ့အမသမီးလေးနဲ့အမနဲ့4ယောက်ဒါဆိုလို့ရေဒါအခုစိုက်နေပါလေကတော့လုံးဝကင်းရှင်းပြီးမှပဲဒါဖြစ်လို့တော့ဟုတ်တယ်မအဲ့လိုပဲစဉ်းစားရတယ်ဟိုတော်တော်ကင်းရှင်းပြီးဟိုလူစားဆိုင်ကြီးတော်တော်များများလည်းပြန်ဖွင့်ပေါ့အရင်လိုပုံစံအတိုင်းမဟုတ်ရင်တော့အဲ့လောက်နင်းနီးပြန်ဖွင့်ရင်တော့အမလည်းပြန်ပြီးတော့ကိုစေဖြစ်အောင်လုပ်ပြီးတော့ပြန်ဖွင့်မှာပေါ့မဖွင့်လို့တော့မရဘူးလေဘာပဲပြောဒီအချိန်မှာလူတယောက်တည်းလာစားနေအဆင်မျိုးတားအကြီးကောင်လေးအလုပ်လုပ်မယ်ဆိုတော့လေဒီအချိန်မှာအလုပ်တရားအဆင်ပြေမှာမဟုတ်ဘူးလေတကဘာလုံးဝဖြစ်နေညီမပြီပဲဖြစ်နေပေါ့အမြန်ဆုံးပြီးစေချင်တယ်ဒီမှာညီမပြီမှာကုသနေတဲ့ယောဂဝေဒနာတွေလည်းအမြန်ဆုံးတက်တာပြောက်ကင်းပြီးဆင်းရဆင်းရပါစေတကဘာလုံးမှာရှိတဲ့ယောဂဝေဒနာတွေလည်းအဲ့လိုတက်တာပြောက်ကင်းဆင်းရနေမြန်တဲ့ကိုရင်ကိုရမှာပေါ့နော်မိသားစုနဲ့ပြည့်ရရှင်ပြန်နေရပါစေဒီကာကွယ်အဲဒီဟာကိုတိုက်ဖြစ်နိုင်တဲ့ဆေးလည်းအမြန်ဆုံးပေါ်ပါစေလို့ဆုတောင်းပါတယ်ဟောမြန်မာပြည်သူပြည်သားတွေရောကဘာသူကဘာသားတွေအားလုံးဟိုကျေးမပါသေးချမ်းသာမှာငြိမ်းချမ်းပါစေလို့ဆုတောင်းပါတယ်